ခင်ဗျားလုံးမယ်လို့ပြောတာဟုတ်တယ်တကယ်ကြီးကိုလုတ်ခဲ့တဲ့အချိန်တွေရောရှိလားမရှိဘူးလားရှိတယ်အဲ့အတွက်ခင်ဗျားတို့ကျွန်တော်တို့မှာဂျင်းကောင်ရှိတယ်လို့တဲ့ဂျင်းကောင်တော့မျိုးစုံရှိအခုချိန်မှာဂျင်းကောင်နဲ့ဟီးရိုးနဲ့ဒီလိုမျိုးပဲခြားခိုင်းမယ်ဆိုရင်ဘယ်သူနိုင်မလဲအဲ့ဝန်သာကိုယ်စားမပြောပါနဲ့အနေစုကတော့ဟီးရိုးနိုင်တဲ့ရဲ့လို့ယုံကြည်တယ်အဲ့လိုလူတွေလာတာများတယ
ောက်လာပြီဆိုတော့ကျွန်တော် Palace တော့စမ်းကြည့်အောင်ကျွန်တော်အနည်းဆုံး2ရက်ခင်ဗျားတို့အရှုံးမရှိဘူးဟောဆိုကျွန်တော်15နှစ်လုံးလေးလာတည်ယူထားတဲ့အရာတွေကိုခင်ဗျားတို့2ရက်တွေမှာမလုပ်တော့ပါနဲ့ပေးတော့မှမြောက်ဝင်တော့